လက်လော့ဖြစ်ပေါ်နေတဲ့အသက်ရှူလမ်းကြောင်းဆိုင်ရာကူးစက်မြန်ရောဂါ COVID-19 နဲ့ပတ်သက်တဲ့နောက်ဆုံးရသတင်းတွေကိုစူးစစ်တင်ဆက်ပေးတော့မှာဖြစ်ပါတယ်။အခုပထမအဦးဆုံးအနေနဲ့ကျမိုင်းနယ်အားကစားဝန်ကြီးဌာနကဒီကနေ့ည၈နာရီချိန်ထုတ်ပြန်ချက်စာရင်းတွေကိုကိုဂါဘီအရင်ဆုံးပြပြပေးပါမော်။ဒီကနေ့ညကျမိုင်းနယ်အားကစားဝန်ကြီးဌာနကထုတ်ပြန်ချက်အရအတ비လူနာဟာဆိုရင်1306ရောက်ထပ်မံတိုးလာတာကိုတွေ့ရပါတယ်။ဒီ1306ရောက်ဟာတခွဲနှမူနာပေါင်း1529ရောက်ကိုစစ်ဆေးရမှာတွေ့ရှိခဲ့တဲ့အတ비လူနာဦးရေပါ။ ဒီကနေ့ထုတ်ပြန်ကြရသိဆုံးသူလူနာ32ယောက်ထပ်မှန်ပြီးတို့လာပါတယ်ဆေးရုံကဆင်းတဲ့လူနာကတော့989ယောက်ဒီကနေ့ဆေးရုံကဆင်းွက်ရရှိသွားတာဖြစ်ပါတယ်ဒါကြတော့ဒီကနေ့တရက်တာကျမနဲ့အက္ခဆောင်းဝင်ကြည့်ထားတာကထုတ်ပြန်ထားတဲ့ည7:00ထုတ်ပြန်ကြဆင်းရဲပါဒီကိုဗစ်ကာလဖြစ်ပွားခဲ့ရပေါ့နော်မြန်မာနိုင်ငံပြည်တွင်းကုသမှု9လနီးပါး ကလာတာအတွက်မှာဆိုရင်စုစုပေါင်းအတိပုလူနာဆင်းရဟာဆိုရင်38500နဲ့နှစ်ရောက်ရှိသွားပြီဖြစ်ပါတယ်။သိသုံးသူကတော့9400ရောက်ရှိသွားပါဘီ။6ကုတာဆဲလူနာကတော့19400တည်းရ400ရှိနေတဲ့အတွက်ကြောင့်မလို့ပျောက်ကင်းသွားတဲ့ဆေးုံကဆင်းကုန်ရရှိသွားတဲ့လူနာကတော့18119ရောက်ရှိသွားပြီဖြစ်ပါတယ်။ဒါကတော့ COVID-19 ကူးစက်မှုပြင်းအခြေအနေတွေစုစုပေါင်းဆင်းရတွေကိုပျောက်ပြယ်ရတာပါ။ ဆက်လက်ပြီးတော့လေဒီတေဆုံမှုရာခိုင်နှုန်းကိုပြပြပေးོ་မှာပါဒီအတิบ ్య ူလူနာအစရင်ဖြစ်တဲ့စုစုပေါင်း3150000နှစ်ရောက်ရဲ့နေ့တစ်သောင်း5000ခိုင်နှုန်းဖြစ်တဲ့945ရောက်ဟာတေဆုံလူနာတွေဖြစ်နေတာကိုလည်းတွေ့ရပါဗျဆက်လက်ပြီးတော့တိုင်းနယ်ပြည်နယ်အလိုက်ကြည့်မယ်ဆိုရင်လေကုဆက်မှုအများဆုံးဟာရန်ကုန်တိုင်းဒေသကြီးဖြစ်နေတာကိုတွေ့ရပါဗျရန်ကုန်တိုင်းဒေသကြီးမှာဆိုရင်ကုဆက်အတิบ ్య ူလူနာ9000 ပြ62နှစ်ရောက်ရှိတော့ပြီးဖြစ်ပါတယ်။ဒုတိယကုဆတ်မှုအများဆုံးကတော့ရခိုင်ပြည်နယ်ပါ။1584ယောက်ရှိတော့ပြီးဖြစ်ပါတယ်။ပဲခူးတန်းကတော့1296ယောက်မန္တလေးကတော့1139ယောက်အထိရှိလာပြီးဖြစ်ပါတယ်။ဒါကတော့အတိုင်းနဲ့ပြည်နယ်အလိုက် COVID-19 ကုဆတ်ခံရမှုလူနာစင်တွေကိုပြပြခဲ့တာပါ။ဆက်လက်ပြီးတော့လဲ COVID-19 နဲ့ပတ်သက်တဲ့ DB ကစုံစမ်းသိရှိထားရတဲ့ COVID-19 နဲ့ပတ်သက်တဲ့နောက်ဆုံးရသတင်းအချက်အလက်တွေကိုစူးစမ်းတင်ဆက်ပေးဦးမှာဖြစ်ပါတယ်။ ပထမအုပ်ဆုံးအနေနဲ့မနေ့ညအော်တိုဘာလ12ရက်နေ့ညကနိုင်ငံတော်အတိုင်းအမြန်ပို့ကူဒီကိုဗစ် -19 နဲ့ပတ်သက်တဲ့နောက်ဆုံးရအခြေအနေတွေကိုပြည်သူ့ကိုအသိဉာဏ်အသိဉာဏ်တင်ပြခြင်းမျှင်ကုန်ပါပြောကြားလိုက်တဲ့တရက်တစ်ခုကိုကောင်းလို့တင်ပြခြင်းပါတယ်။ဒါဆိုတော့ရန်ကုန်တိုင်းအတွေ့မှာပိုးတွဲလူနာတွေကိုအတော်အသင့်ထိန်းချုပ်နိုင်ပြီလို့ပြောဆိုလိုက်တာပါ။ဒါပေမဲ့ဒါဟာလုံးဝထိန်းချုပ်နိုင်တယ်လို့ဆိုလို့တာမဟုတ်ဘူးလို့လည်းပြောကြပါဗျာ။ တခြားပြည်နယ်နဲ့တိုင်းဖြစ်တဲ့ပဲခူးတိုင်းမွန်ပြည်နယ်နဲ့အေရီတိုင်းတွေမှာတော့ပိုးတွေ့လူနာတွေတိုးလာတာကိုတွေ့ရတယ်လို့ပြောကြားခဲ့ပါရယ်။အခုဆိုရင်ပြည်သူလူထုအနေနဲ့ Covid-19 နဲ့ပတ်သက်တဲ့သတင်းအချက်အလက်တွေ၊လိုင်းနာမဆီးမီးစည်းကမ်းတွေနဲ့ပတ်သက်တဲ့သတင်းအချက်အလက်တွေကိုလည်းသိထားပြီးသား၊ပိုပြီးသိလာပြီးသားဖြစ်တဲ့အတွက်ကြောင့်မလို့အထုကိူပြူလိုင်းနာကြဖို့ကိုလည်းနိုင်ငံတော်အတိုင်းအမြန်ပုံကတိုက်တွန်းခဲ့ပါရယ်။နောက်ထပ်သတင်းတပုတ်ကိုဆက်ပြီးတင်ပြပေးကြပါမယ်။ ပြည်ထောင်ငံကတော့ဒီ Tessan Care Airway Center မှာတနည်းကိုပို့တွေ့လ ුණ ာအယောက်30နဲ့40ကျားတွေ့ရှိနေရတယ်ဆိုပြီးတော့ Center တာဝန်ရှိသူကပြောပါတယ်။ဒီ Airway Tessan Care Center မှာဆိုရင်တော့ရန်ကုန်တိုင်းအတွင်းမှာရှိတဲ့တင်ငန်းကြောတောင်မွေမင်္ဂလာတောင်ညွန့်နဲ့ရန်ကင်းမြို့တွေကအနံ့မရတဲ့သူတွေဖျားနာတဲ့သူတွေအသက်ရှူကြက်တဲ့သူတွေသူတွေလာရောက်ပြီးတော့ပြသကြတာပါ။အဲ့လိုမျိုးရောက်လာတဲ့လ ුණ ာတွေကို 6ရက်မြောက်9ရက်မြောက်နေ့ရီမှာဆိုရင်ပိုးရှိမှရှိစစ်စေးပါတယ်အဲ့လိုမျိုးပိုးရှိမှရှိစစ်စေးရမှာပိုးတွဲရှိခဲ့တဲ့လူနာတွေကိုတော့ကုသရေးဆန်တာတွေကိုလွှဲပြောင်းပေးတယ်လို့လဲပြောပါတယ်ဒါမဲ့အခုလက်ရှိအချိန်ထိတော့လက်တလောရပ်တွေအတွင်မှာဒီနေ့ကိုပိုးတွဲလူနာ30နဲ့40 Java မှာရှိတယ်လို့သိရပါတယ်နောက်တစ်ခုထပ်ပြီးတင်ပြပေးချင်တာကရန်ကုန်တိုင်းအတွင်းမှာရှိတဲ့ပိုးတွဲလူနာအများဆုံးဒီမင်္ဂလာတောင်ညွတ်မြွတ်နေပါဆိုရင်စီကန်းလိုက်တာမှုအားနေနေတယ်ဆိုတဲ့တဲ့မှာဒီအော်တိုဘလော့19ရက်နေ့ထုတ်ပြန်ချက်အရ ရန်ကုန်အတွက်မှာရှိတဲ့မြို့နယ်တွေထဲမှာမင်္ဂလာတောင်ချုံမြို့နယ်ကပိုးတွေ့အများဆုံးမှာလူကြီး80ခန့်ပိုးကူးစက်ခံထားရကိုစစ်ဆေးတွေ့ရှိခဲ့ပါတယ်။ဒါပေမဲ့လဲအခုချိန်ထိတော့စီကန်းလိုက်တာမှုကတော့အားနေနေတယ်ဆိုပြီးမြို့နယ်အုပ်ချုပ်ရေးမှူးကပြောကြားထားပါတယ်။ဒီမြို့နယ်အတွက်မှာရှိတဲ့လူတွေစီကန်းလိုက်တာလို့မတ်မတက်တဲ့သူတွေကိုဒဏ်ငွေ100ရရိုက်ပြင်မဲ့လဲသူတွေရဲ့အနေနဲ့အခုချိန်ထိစီကန်းလိုက်တာမှုအားနေနေပြီးဒီမတ်မတက်လို့ဒဏ်ရိုက်တဲ့သူဟာဆိုရင်လည်းအယောက်100ချောထိရှိလာပြီလို့ မြန်မာ့အုတ်ချွေမှုကပြောကြခဲ့ပါတယ်။နောက်ထပ်ထပ်ပြီးတိုက်တွန်းလိုက်တာကတော့ပြည်သူတွေအနေနဲ့ကိုဗစ်စီမီးစည်းကမ်းကိုလိုက်နာကြဖို့ကျန်းမာရေးဝန်ထမ်းတွေကိုစာနာသောအဖြစ်ဒီကိုဗစ်စီမီးစည်းကမ်းတွေကိုလိုက်နာကြဖို့လည်းအထူးတိုက်တွန်းသွားတာကိုတွေ့ရပါတယ်။နောက်ထပ်ခုထပ်ပြီးတော့ပြောပြချင်တာကတော့ဒီမွန်ပြည်နယ်မှာဆိုရင်မနေ့အော်တိုဘလဆက်ကွဲနေကျမိုင်နယ်အားသာဝင်ချီထဏာကထုတ်ပြန်ကြက်အရာပိုးတွစ်လူနာ44ရောက်ထဲမှာကလင်းငယ်ဟာဆိုရင်တော့20ရာခိုင်နှုန်းအထိပေါဝင်လာတာကိုတွေ့ရပါတယ်။ ဒီကလေးငယ်တွေဟာဆိုရင်အသက်55ရက်သားအရွယ်ကနေပြီးတော့ကလေးငယ်အရွယ်ပေါ့နော်စုစုပေါင်း6ယောက်အထိပါဝင်နေတာပါဒါ့ပြင်ဒီပိုးတွက်လူနာ44ယောက်ထဲမှာဆိုရင်33ယောက်ဟာဒီအေအေးခန်းစရုံတစ်ခုကနေထိစက်ပြီးတော့ပိုးကူးဆက်ခံထားတဲ့လူတွေလူလဲသိရပါတယ်ပိုးကူးဆက်ခံရတဲ့လူနာတွေအကုန်လုံးကလည်းကြံ့မာရေးကောင်းမွန်နေတယ်ဆိုပြီးတော့သိရပါတယ်အခုလက်ရှိချိန်ဒီမွန်ပြည်နယ်မှာဆိုရင်ပိုးတွက်လူနာစုစုပေါင်း920ရှိပြီးတော့သေဆုံးသူကတော့9ယောက်ရှိသွားပြီဖြစ်ပါတယ် சே ung အဆင့်သွားရဲလူနာကတော COVID ့1360လောက်ရှိသွားပြီလို့သိရပါပါရှင်ဒါကတော့ COVID-19 နဲ့ပတ်သက်တဲ့နောက်ဆုံးရသတင်းတွေကိုဆုစည်းတင်ဆက်ပေးခဲ့တာပါဆက်လက်ပြီးတော့လဲ ASEAN နိုင်ငံတော်ဝန် COVID-19 ကူးစက်ခံရတဲ့အခြေအနေတွေကိုတင်ဆက်ပေးོ་မှာပါ ASEAN ဒေတာရင်းနိုင်ငံတွေထဲမှာဆိုရင် COVID-19 ကူးစက်ခံရမှုအများဆုံးနိုင်ငံဟာ Indonesia နိုင်ငံပါ36842ယောက်ရှိပါတယ်ဒါဟာဆိုဒီကနေ့အတိပလူနာ3600နည်းနဲ့ယောက်ထပ်မံတိုးလာတာပါ သေးဆုံးကတော့12934ယောက်ရှိတာကိုတွေ့ရပါတယ်။ဒါဟာဆုံးသေဆုံးလူနာဟာလည်းဒီကနေ့မှာ118ယောက်ထပ်မံတိုးလာတာပါ။ဒုတိယအများဆုံးအင်တီပယူလူနာအများဆုံးကတော့ဖိလစ်ပိုင်နိုင်ငံမှာ3695ယောက်ပါ။အင်တီပယူလူနာဒီကနေ့1640ဒေါ်လာပါတယ်။သေဆုံးသူကလည်း18ယောက်တိုးလာတဲ့အတွက်ကြောင့်မို့စုစုပေါင်းသေဆုံးလူနာဟာဆုံးလည်း6690ရှိသွားပြီဖြစ်ပါတယ်။စင်ကာပူကတော့တတိယအင်တီပယူလူနာအများဆုံးဖြစ်ပြီးဒီကနေ့မှာ6ယောက်ပဲထပ်မံတိုးလာတဲ့အတွက်ကြောင့်မို့ radar kun 290နှစ် ያ ောက်ပါတေဆုံလုနာကတော့ထမှန်တိုးမလာပါဘူး28 ያ ောက်ပါပဲမြန်မာကတော့အတီးပြူလုနာ38000 900နဲ့2 ያ ောက်စုစုပေါင်းရှိနေပြီတော့ဒီကနေ့မှာဆိုရင်1300နဲ့6 ያ ောက်ထမှန်တိုးလာတာကိုတွေ့ရပါတယ်တေဆုံလုနာကတော့945 ያ ောက်ရှိတော့ပါ ಬಿ ဒီကနေ့မှာတေဆုံလုနာ31 ያ ောက်ထိထမှန်တိုးလာတာကြောင့်ဖြစ်ပါတယ်အာဆီယံဒေတာရင်းနိုင်ငံအလိုက်ပေါ့နော်တေဆုံမှုယာကန်ငုံကိုတွေ့ကြည့်မဲ့ဆိုရင်အတီးပြူလုနာရဲ့ တောင်ဒသမာ900ခိုင်နှုန်းဟာအင်ဒိုနီးရှားနိုင်ငံမှာဆိုရင်ပေးဆုံးခဲ့ရတာကိုတွေ့ရပါတယ်။ဗီယက်နမ်မှာဆိုရင်အတီပီလူနာရဲ့တွုံးဒသမာ100ခိုင်နှုန်းမြန်မာမှာဆိုရင်အတီပီလူနာရဲ့2ဒသမာ900ခိုင်နှုန်းဘရူနာနိုင်ငံမှာဆိုရင်အတီပီလူနာရဲ့200ခိုင်နှုန်းဖိလစ်ပိုင်မှာဆိုရင်အတီပီလူနာရဲ့1ဒသမာ600ခိုင်နှုန်းထိုင်းမှာဆိုရင်အတီပီလူနာရဲ့1ဒသမာ600ခိုင်နှုန်းမလေးရှားမှာဆိုရင်တော့အတီပီလူနာရဲ့100ခိုင်နှုန်းပေးဆုံးခဲ့ရတာကိုတွေ့ရပါတယ်။ဒါကတော့အာဆီယံဒေတာရင်းနိုင်ငံတွေရဲ့အတီပီလူနာရဲ့ပေးဆုံး စင်းနေပြပြခဲ့တာပါဆက်လက်ပြီးတော့လဲကဘာနဲ့တဝမ်းယောဂကုဆတ်မှုအခြေအနေတွေကိုထပ်မံပြီးပြပြသွားပါပါကဘာနဲ့တဝမ်းမှာဆိုရင်တော့အတီးပြူလုနာဟာဆိုရင်ဒီကနေ့အချိန်ထိတန်60ကြော်ရှိသွားပါပြီတေဆုံလုနာကတော့73ကြော်ရှိလာပါပြီပျောက်ကင်းသူကတော့ဆေးရုံကစင်ုံရရှိသွားတဲ့ COVID-19 ပျောက်ကင်းသွားတဲ့လုနာကတော့တန်60ကြော်ရှိသွားပြီးဖြစ်ပါတာဒါကိုကြည့်ချင်းချင်းချင်းလည်းကဘာနဲ့တဝမ်းမှာလဲ COVID-19 ကုဆတ်မြန်ယောဂဟာဆိုရင် တနေ့တနေ့ပိုပိုပြီးတိုးလာတာကိုတွေ့ရပါတယ်။ဒါကြောင့်ကျမိုင်နဲ့အားဆောင်ဝင်ကြီးဌာနကထုတ်ပြန်ထားတဲ့စည်းကမ်းချက်တွေကိုလိုက်နာဖို့လိုအပ်နေတာပါ။အပြင်ကိုမလို့အဖက်နဲ့မထွက်ဖို့ထွက်ရင်လည်း max တွေကိုတက်ကြဖို့ social distancing ခွာခွာခွာနေကြဖို့လက်ကိုမကြာခဏဆနစ်တကြားဆက်ကပ်နေစေကြ၊စေကြဖို့စားတွေကိုလိုက်နာဖို့အထူးလိုအပ်နေတာပါ။အားလုံးကိုကျေးဇူးတင်ပါတယ်ကျွန်မခင်ပါဝါရှင်။